Entertainment Channel ကို Subscribe လုပ်ထားနော်။ Thank you.
อ่ะอมลิเบียวาจีน่ะอีทําไมโอ้ไอ้ตู้ว่าเราเนี่ยไอ้โหลจีนี่โหลไม่เปลี่ยนก้าวมามันน่ะมาเลยล่ะอ่ะไม่ว่าป่ะเอ๊ะทําไมโอ้ตู้ว่าเราไม่จีนแล้วไม่อ่ะสู้เนี่ยผ่องเปียงโหลล่ะฮะฮ่าป่ะเลยสู้สู้ราอะเย็นเนี่ยกูเปล่าล่ะหึญาติกาเนี่ยมาสู้สู้ราอะเย็นเนี่ยลงงาตะค้ามาไม่จาบูเป้ย่ามาตรงน่ะเมเป้มาจาบูล่ะฮ่าๆกูเฉ็ดสู้ชื่ออาจารย์เลย ရှင်မြစ်ကိုအင်္ဂလိပ်လိုဆို့လို့ခေါ်ရတဲ့ဟာဟာဖတ်ကြိုက်လိုက်ရင်တော့မသေးတော့မယ်ဒီချက်စုစုတဲ့အကောင်ကိုမစရာသွားသွားတည်နေလေညမာရီကြားထဲမှာမင်းညမာစကားတော့ပြောတာမှမဟုတ်တော့ဘူးစို့ရစ်စက်တွေလာလုံနေတယ်တမင်အိုးကိုနှက်ခဲ့ပြီးဒေးတိုင်းထားခဲ့ရွာယိုးကိုပေါ့မရှောက်သွားအဲ့ဒီတမင်အိုးတူပြီးဘောကွာဘာစင်းကြီးမှရှာကြမလို့အဖအားလဲကြောက်ရွာယိုးကိုပေါ့ရှောက်သွားနေရမှာဘူးကုသ
လောက်ကြာမယ်မှတ်လို့ဗျာမင်းကဒီတိုင်းပြစ်ထားခဲ့တာဗာသမင်းစားပြီးပြီလားဘယ်စားအောင်ပါလဲလေတွေကပြန်လာပြီသမင်းစားမယ်ဒီမှာသမင်းကိုတူးနေတာနဲ့ချိန်ဆွဲပြီးမင်းနောက်လိုက်လာကျွန်တော်ဒုဗတ်ပိုင်းမှာရှိနေတာအဖဘယ်လိုလုပ်သိလဲဒီမှာငါနားမပင်သေးဘူးမင်းနှဲတာကြီးကလေတရွာလုံးကိုကြားနေရတာအဲ့ဒါဆိုလေအဖကအလူတွေချက်ထားတဲ့သမင်းတော်ကြီးအဖကြောင့်ပေါက်သွားတာပဲအဲ့ဒီဟာနည်းနည်းတောင်းခဲ့ပြီးရောဗာအဲ့ဒီသမင်းတောင်းပေါက်သွားလို့ငါမှမနှဲတောင်းမှငဲရတယ်သမင်းသွားတောင်းလို့ကောင်းမလားကွာငါထလိုက်ရင်သွေအောင်မယ်ဟဲ့ကောသမင်းတို့ထချက်ငါသေးတဲ့သွားပြီးလွားကျိုးသွားဝယ်လိုက်အောင်ထချက်လို့ထတ်တူရင်ဘယ်လိုလုပ်မလဲပါထတ်တူရင်ထဆိုင်ပြင်မယ်ဟဲ့ကောဒီတားဆိုရင်လေမင်းအိယာတွေကနေတပတ်လောက်မထနိုင်အောင်မရိုက်ပြင်ပါနားလဲနော်ဟုတ်你有大招来的哦谁看到老爹的Good morning, sir. 哈蒙瑞路年龄让要的。Good evening, look, no, sir. Oh, you're so late. 对啊 So late, sir. 对老家的路 English 路表了。So late. So late. 啊 hobby, hobby. Late, sir, 你会路呢 So late.ဆိုတော့တော့လေအာနေကွလုံးတော့နောက်ကျသွားတာဗောကျွန်တော်မှဒုဗတ်ဘာမှဒုဗတ်တိုက်နေလို့ဒုဗတ်တိုက်တော့အပလိုက်ရိုက်တာအဲခမင်းကလည်းတူပါလေအဲ့ဒါကြောင့်မို့ကျွန်တော်နောက်ကျသွားတာပါမင်းစကားတွေကငါ့ကောင်းတဲ့မှာပါဆယ်ဖြစ်နေပါဆယ်ဆိုတော့ကျွန်တော်သိတယ်လပေးဆိုင်မှာဂျိုင်းတို့အထုပ်တွင်းနေဝယ်ရလေကျွန်တော်မှလည်းပါဆယ်ပါပါတယ်ငါ၆ပါဆယ်လေကျွန်တော်ထုတ်လာတာပါရော့ကဲဆိုင်မဟုတ်ကဲငါပြောတဲ့ပါဆယ်ဆိုတာဒီပါဆယ်ကိုပြောတာမဟုတ်ဘူးပါဆယ်ဆိုတာစိတ်ရှုထွေးတော်ပြောတာမင်းဟုတ်ဘဟုတုတရရစရာလေးတွေပြောပြရရင်အခုခေတ်စားနေတဲ့အခေါ်အဝေါ်တွေပြောပြဟုတ်ကဲ email e education e commerce ဟမ်ဤလေးပါပဲလားဟာပြီးခဲ့တဲ့အခေါက်ကဘယ်ရောက်သွားလဲဟိုတယ်ရောက်သွားပြီလေအေးအေးမင်းကမျိုးတက်မဲ့လူဆိုတော့တနေ့ကျရင်ဟိုတယ်ဝင်နေမဖြစ်ဘူးမပြောနဲ့အဲကို့ဟိုတယ်ကိုဧည့်သည်လာလို့ရှိရင်အရင်ဆုံးကိုမြုပ်ပြီးရမနေ့ဆိုရင် good morning ညနေဆိုရင် good evening အဲ့လိုနှုတ်ဆက်ရတယ်ညဆိုရင် good night ပေါ့ကွာအဲအဲ့လိုနှုတ်ဆက်ပြီးရင်ရိုရိုသေးသေး what can I do for you အဲ့လိုမရဘူးအတိတ်ပဲကကျွန်တော်ဗာမြလုပ်ပေးရမလဲခင်ဗျာတဲ့ကဲကြောက်ကြည့်အမှုရပါတခါလေ good morning evening မဟုတ်သေးဘူးလေမင်းက morning ဆို morning evening ဆို evening ပေါ့မင်းက good morning evening ဆိုတော့ကောင်းတော့မနေ့ညနေဖြစ်နေပြီတခုပဲပြော good morning hey hobby what can I do for you what can I do for you what can I do for you youเออๆหอบดิหอบหึงั้นเฮ้ยโอกาสนี่วะนะด้วยขนาดนี้ขนาดนี้มีดีไดแมอมูยาเนี่ยจิ้นทันเนาะขนาดนี้ห่อกูซันน่าไปอ่ะเปียล่ะเปียฮะดีแล้วมานวาจูตั้วเว่ยล่ะกว่าคุณน่ะเลยกูซันน่าตาออตุ้ยได้เด้บาหน้าตาหล่ะหอดเลยงะป๊อกดิกองไปตั้วล่ะชัดซื่อเลยเนาะဝင်ตั้วเด้ดิกองมาทําไม่เช็ดไข่น่ะล่ะกว่าเปียชัดซื่อโหทําไม่เช็ดไข่น่ะเด้
Good morning. What can I do for you? Good morning. Good morning. ကျောင်းကပါတစ်ဖက်စားဟဲ့မိလေကနင်းတို့ဒုပါဝိုင်းကိုကိုစားလာကြီးလာပြီးတောင်းရလို့ဆိုတော့မနေပါနဲ့တော့တော်ကြီးဒုပါဝိုင်းလည်းပြက်အလိုလာပြီးကုလုတ်တဲ့လူတွေစားဖို့ထမင်းတောင်းကြီးလည်းမှအေးကထမင်းအိုးလည်းတူသွားလို့ဆိုဟုတ်ပါဒါတော့နောက်တိုးထက်ထိုင်တာရွှေမိကောင်မှုကြောင့်ပြဿနာထပ်မတက်တာ မင်းရလေဒီလိုကြီးပဲမနေနဲ့လေအရွယ်လေးရောက်လာပြီအိမ်လုတ်ကလေးပါလေကုလုံးအောင်ပါဘောကွအပါကူစရာလို့လို့လဲတော်လေလေကန်းနေရာလဲစင်ကားငှားတာတဲ့ဥစ္စာဒီလိုလဲမဟုတ်ဘူးလေကို့ဘီကိုနည်းနည်းပါပါကုလုံးပေးအောင်ပါဘောကွအပါနဲ့ကနည်းနည်းကွနည်းနည်းပြဿနာဖြစ်များများကို့ရင်များများပြဿနာဖြစ်အောင်ပါမင်းရရန်ကုန်ကြီးပဲတက်ချင်နေတာကိုမင်းပါနဲ့ဘယ်တက်မှာတော့အတော်လဲအပါလို့ပဲဓမ္မ တရားမပြောင်သူကောင်းမဖြစ်တဲ့အတော်လဲကြာဘူးသားပဲဝဲနေတဲ့ခွေးပြားပုံကိုပေးနေတဲ့ဇာတော့ပြောင်းနေဟာဟာဆွေမိတော့လုတ်ပြီပုတ်ဘူးလေအတော်ပြောတာကမင်းမိမ့်ပါဘယ်လိုလုပ်လို့ဟာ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 ကျွန်တော်ယူမဲ့မိမ့်ပါမမွေးသေးဘူးမွေးလို့ယူရတယ်အပါကလုတ်ပြီးမှာကျွန်တော်အားဖို့ရတယ်ပါပဲဟုတ်တယ်လေတို့ကျွန်တော်မိမ့်ပါပဲဒီကိစ္စတော့ဒီနေ့တော့တော်မျိုးကျွန်တော်ရှိပြီ အမမဘာတော့မှာလဲကောင်းတာပေါ့ဟာဒီနေ့ဆိုအုံးမကွာအိမ်မကွာလဲနေရမယ်အလုံလဲလုတ်ဆရာမလိုဘူးဟိုအိမ်ခွာစားတင်ခွာစားနဲ့ဘကောင်းလာတော့တော်အမလေးတော်တော်တော်အားကိုရမယ်လင်မယ်ဟုတ်အမေကလည်းဘာလို့ရောက်ပြောနေရလဲလို့ကြုံလေးလေးရောက်ပြီးတော့ထွက်သွားတာပါတော်နားလည်းနှဲ့မတုံငပောက်ပြောရမယ်ကောင်ရန်ကုန်ရောက်မှမိမရှာဘူးနော်ဟဲ့နေရဘဲတော့ရန်ကုန်သွားမှာတော့ဟာအမေကလည်း ဒီအယူရတဲ့စကားကိုယုံမနေနဲ့။သူကစိတ်ကူးရင်ပြီးတော့မြို့ယူယူနေတာ။အမ။ငါမြို့ယူရမှာမဟုတ်ဘူးနော်။ငါအခုကိုချက်စုရှိမှမြို့တင်တဲ့တက်နေ။အော်လက်မရရင်ရန်ကုန်သွားမှာ။ရပါလိမ့်မယ်။ကိုချက်စုကြီးကသူ့ဘာသူဦးတော်အုံမွေးတင်ဖြစ်ဖို့စူးစမ်းနေရ။တရားကတော့တော်တော်ထင်သေးရပဲ။ခဏခဏပြန်။ခဏပြန်။တွေ့လား။အားဖြစ်ဘူး။ဒါကြောင့်မို့နေနဲ့ငါနဲ့မတန်အောင်ပြောတာပေါ့။ဟာ။ခွေးတော
ตีนาล้วยลูกอยู่ๆลูกก้องเล่บากวยแฮ่ตะมี่ญีแลอยวยยောက်ปี่เนาะญีหยอกจ้าอยู่มั้ยซวยเนาะงะปอกกูอยู่บ่ซินซาอะมะเล่กูปอกกูอยู่เลยค้ามาทําไมกะมาเอาหมอกูเฮ้โหงะปอกกะบาลุมาหมอลูญีค้ามาทําไมกะมาแลเอ้อ๋ออะมี่ก็เลยดุขะบาเวแล่จ้อมะตีนน่ะกูเปล่าดา ตัวอยู่โลชิงเลยซ้าจําไม่ใช่ล่ะเนี่ยอเวซ้าเลยป้องหน่อยซ้ามาเอาเปล่าล่ะอ๋ออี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 อ
tu ah geng geng ni apa awal lu apa apa jual apa, aku lalu beli siro apa, jadi ada nasi kani piu. Nasi cuma, ngomel aku jadi mati ni. Eh, so, do, nanti dia tahu kalai ni? Ah, lepas.
ตั้งแต่เช้าผมเปลี่ยนเลยแม่ต้องว่าที่อยู่เจ้ามันเลิกไปแล้วเคลียร์มาเลยยาเสียตู้มันยอกจ้าก็สิดูล่ะอ้าอยู่ไล่ถ่ายมาป้อไม่ตรงป้อเนี่ยตัวเด็กของแม่เฮ้ยไม่มาอยู่งามหมดไม่กว่าไม่ยาป้าเนี่ยตัวแม่ตัวเนี่ยอ้าแม่ต้องกูไม่อยู่เปลี่ยนเลยนะหมอบูตู้ต้องมีช่วยไม่เลวอยู่บ่เปลี่ยนเลยล่ะฮ่าๆช่วยไม่ได้หรอกไม่เลิกไปเนี่ยอะคือแม่ไอ้เจ้าถ่ายเปลี่ยนล่ะ อ๋อตัวตัวตัวจะนอนเล่นช่วยมีผมใจบุช่วยมีอะไรจะนอนผมใจบุไปเว้ยใช่ไหมล่ะกว่าเมียอ่ะลูกกูเล็กจนเดียวมาไม่เลี้ยงอ่ะลูกเด็กด้วยเนี่ยจะปูวิ่งยืดจีเดียไปตาช่างงูยังอ่ะป้าตาลูกแทนซาลูกยังลูกลงไปป้าช่างงูเป็นตัวมาเลยยังไงช่างงูเดียวช่างงูมาตีจวนสิลูกอ๋อป้าสกามัสอ่ะป้าไม่มาจังเลยเปล่าเป็นไม่มาป้าไม่ป้าไม่มาเลยไป อ่าไม่เปลี่ยนเดี๋ยวจะเรียกว่ากูไม่สุดเลยกูไม่พอเป็นเนี่ยป้าไม่มาตาไม่รู้มาบอกของกูละอ่ะเพ่ไม่มาเลยตาไม่ไปบอกตู้รู้ไว้บอกแกเปลี่ยนมาเอาไปส่งอะไรเจ้าเนี่ยหูเปลี่ยนตัวอะไรเปลี่ยนตัวเนี่ยของเจ้าไอ้เจ้าเนี่ยไม่รู้ว่าหูรู้ว่าขนาดขนาดเปลี่ยนหูเข้าไปเลยไอ้ล่ะเช่นนู้นอะไรไปตาคุมาจีมาทัดจ้าจีรู้เปลี่ยนสุดเลยเปลี่ยนมาบอกว่างานเลยไอ้เจ้าเนี่ยติดเปลี่ยนจีน่ะ โอ้ดีเจ้าหนูเบิกข้าเปียวเปียวไม่อยู่ไม่เนี่ยเมียวเมียวเนี่ยไอ้ตรงนั้นงานเนี่ยตาไอ้ตรงนั้นป้ารู้ว่าต้องเสียมีอยู่นอกไปไซน์ซูสูเลยชัวร์มันนี่จ้าแล้วแกยังมาเกาหลีซีกงกูเปียวเมย์สูบีรอช้าเมย์อาป้าเย่ไม่นู่นยี่กูเนี่ยชัวร์ทัวร์ละจ้า ¿Qué pasa, man? ¿Cómo le voy a ver? ¿Qué?
ောက်တယ်ဒီဘက်ကတက်ရမယ်ကျွန်တော်လေးတော့မသိလားသွားသူကဟာဟေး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 ဟောကောင်ကလည်းငါကြားတတ်တယ်အားငါဘယ်ကရမှာလဲလဲပြီးတော့တိုက်ဖက်တာအားဘာလဲဒါတော့ခေါင်းကိုင်တော့ဘယ်ကနေတော့ဟဲ့ဒီမမဘာကြည့်နေမှာเจ้าจะไปไหนมาเลยแท้ตะมี่ถ้าสวยยีไล่ปุ๊ดเลยตะมี่อ่ะเห็นโหดังไล่ยีเลยเนาะโอเคอ๋อเนียวๆๆๆพ่อมาเอาเอาจังแกเลยอ้าวโหย่อๆๆไอ้ชิมไปสร้างป่ะทุกข์ป่ะฮะไอ้เหี้ยละแล้วไก่โกงๆไก่มาบ่อ๋อไก่น่ะเว้ยฮ่าเฮ้ดาญูบ่ตาตะมี่ไม่กางเนาะไม่ป่ะปะซู้คว่แหละโซดาเฮ้เดี๋ยวแค่ไหนนี่เป็นยามเนี่ยโหเดี๋ยวแท้တော့တွေ့တော့ဟာဟုတ်တိုင်းမဲ့လေစကားမရှိစကားချပြီးမေးတာပါဟာမလေစကားမရှိရများရှိအောင်ပင်ပန်းခံနေရသေးတယ်မရှိတယ်မပြောနဲ့ပေါ့ဟဲ့နင့်ကဟောတခါပြောထားတယ်ဟာငါလည်းနင့်ကိုပြန်ပြောပြီးပြီပဲဟုတ်ပြီလေဟာဟိုနင့်စိတ်မပြောင်းသွားမလားလို့ဟင်းမတော့မှာမပြောင်းဒီတိုင်းပဲဒါဟောကောင်းကြောက်မလားမတွေ့ကြဘူးဟောကြောက်ဘာဆိုင်လဲဟာကိုမကငါကြီးရမှာမဟုတ်ဘူးဘို့နင့်ကအဖြစ်ပြောင်းပြီးလေဟာငါနင့်ကိုသားမမမရမမပေါ့မှာပါဟာဟာဘယ်နဲ့ဟာလဲဟာငါမနင့်ကိုမကြိုက်တာဘယ်ရတယ်လို့သားမမမရမမကြီးပါလာတယ်။တမဟုတ်ပြောတာပါဟာ။ဒီငပေါ့နဲ့ကဒူးနဲ့မြဲတော့လို့ချမိန်တော့လက်ဝင်ချက်ရှိတော့။ဟောတို့ဒီတိပြီးတော့ပါ။ဟာ။ငပေါ့လေလက်ကိုလက်ကျောလက်တက်အောင်မလုပ်ချင်။တောင်းမှမပြောညို့ညောင်နေတဲ့ကောင်ဟာ။ဟာ။တမဟာသူပါတယ်ရောငါလည်းမဆိုင်။ဟောအခုမဆိုင်မဲ့နောက်ဆိုင်လာမှဆိုးလို့ပါ။နောက်ပြီးတော့လေငပေါ့နဲ့နေရင်အင်းကြီးကတ်လည်းမဟုတ်လား။အဲ့တော့ကြောင့်ပြောတာပါဟာ။ကိုယ်လည်းမပြောနဲ့အခုချိန်မှာငါတို့ကမှကြိုက်တယ်။ဟာ။တို့ကကြိုက်လိုက်ပါ။ဟာ။ဒီဟာနေကြိုက်တာပဲငါဘာလို့ရမှာလဲ။ကျန်ကြလိုက်ပေါ့ဟာအတူတက်မှာလေဟာဘောကိုကြီးကားကားပြောင်းလာဘာလို့ငါနဲ့ပဲထည့်ပြောလဲဟာတော့မပြောင်းပြောင်းပြောဟာဟာဟိုဘောငါသဘောပြောတာပါကွာမင်းမသာမင်းသဘောပဲပြောပြောလက်ဆုပ်လက်ကမ်းပဲလူပဲငါအကြောင်းဟဲ့ဘာမှထည့်ပြောစရာမလိုငါမသာမြို့ပဲပြောပြောနော်နိုင်တော့ပဲကလော့ကလော့မင်းနဲ့ဘာမှမစားမှန်တော့ပြောတာပဲကွာအမှန်တမ်းပြောလို့ကောင်းတာမဟုတ်ဘူးကွာ။သူနဲ့နဲ့နဲ့မဲ့စကားဆိုစင်ကျင်ပြောရတယ်။နားလည်။အဖေတမ်းမ။အော်ဘယ်ဆိုင်နဲ့ပြောတော့မင်းလက်မပါနဲ့။မ။အေးပါတော့ပါဖြစ်လဲ။ဟမ်။ပါတော့ပါဖြစ်လဲ။ငါလည်းဆိုသူနဲ့ဒီတမ်းမှာငါလည်းဆိုသူနဲ့လက်ရည်သွောရမယ်သူဟမ်။မင်းကြီးတော့ရဲ့သူကလက်ရည်သွေးခဲ့လို့လားအေးပြောပြော။အဖေမင်းလက်မပါနဲ့ရော။ပါရဲ့ကွာ။ပါရဲ့ပါရဲ့။ဒီမှာဟဲ့ဖေး။Yeah. For in green and shoot, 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 sh
ပဲပါတမ်းမပြောလေဒီကိပညာရဲ့ခြေဝေးလေးချင်ခဲ့တော့လွမ်းမလောက်ကြည့်လို့ဝါမသက်ရှင်လေသူရတဲ့လူဝါစီတူလိုက်ဟေးပြားသေးတယ်ဒယ်ရီသိချင်ကျွန်တော်ကိုဒီပားနဲ့ကိုကြောက်ကိုမေးလိုက်မယ်လေမင်းအခုချိန်ဒီ60အကြောင်းကိုမသိသေးဘူးလားမနေ့9နှစ်ရက်နေ့ည9နှစ်အထိ18ကိုမြေပဲ့အိတ်400စီပေပါ85လို့ထွက်တယ်မင်းအဲ့လောက်မှမသိဘူးဆိုရင်မင်းကဘာပဲလုပ်ပြီးအားကိုးရမှာလဲဟာဒယ်ရီကတော့ချမ်းသာနေရပဲကျွန်တော်အခုချိန်သေးလို့လားခက်တယ်ကွာခက်တယ်မင်းကငါမွေးစားခဲ့တာအနည်း20ပြည့်တော့ပင်ညာမအားကိုလို့မရဘူးဘင်းတော်ရုပ်ဝဲမှာထိုင်မလားညောင်မလေးသေးဘာကြီးရုပ်ဝဲမှာထိုင်မလားတော့လည်းမင်းမထိုင်ဘူးဘိုးစီကငါရုံးကျုံမှာထိုင်မှာဆိုတော့လည်းမထိုင်ရင်ဘူးအခုစီဆက်ကိုအုပ်ချုပ်ခိုင်းထားပြန်တော့တနေ့ကိုဒီစီဆက်ကစီဘယ်နှပိတ်တာမှမင်းမသိဘူးခက်တယ်တတိယပညာစူးစမ်းဆိုလို့ကျွန်တော်ဖွေးရပြီလေတတိယလည်းပြီးတော့အခုခေတ်လူငယ်တွေကိုကျွန်တော်မွေးစီပါသုံးဆွဲလာအရက်တော့လာကျွန်တော်ဆွဲလိုက်တော့မတော့တတိယအားလည်းထည့်ပြောဦးလေအော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကုမင်းဝေနော်မင်းတို့ပြောနေတာငါတို့ပြောနေတာမဟုတ်ဘူးမိမတယောက်ကိုရှာပါဆိုလည်းဖြစ်မြောက်အောင်မရှာနိုင်ဘူး25နှစ်ပြည့်ဆက်ယုံတဲ့အမှုကြီးမင်းကိုခွဲပေးမယ်ဆိုတော့ခေါင်းထဲမှာထည့်ထားရတာဒီကိစ္စက no problem ပါတယ်လေ25နှစ်ပြည့်လို့အမှုခွဲပေးမယ်ဆိုလည်းကျွန်တော်ယူလိုက်ပေါ့မိမရှာပြရလို့လို့လားဟဲ့တယ်တယ်ဒီတော့ပေးသားချင်လေတယ်ဒီရှာပေးပေါ့ရှာပြီးတော့မင်းအဖြစ်ရှိလို့လားဥကျော်မောင်သူမတင်းတင်းဆိုလောက်တဲ့တော်တယ်လေပေါ်လေရပြီပြီတို့ရင်လဲချုံးမော်တယ်အနေထိုင်လဲယူတာတယ်တော်တော့တယ်ဒီဟာအဲ့ကြောင့်ပဲလေလာပြန်ပြီဟိုကျွန်တော်မှတည်တည်မကြိုက်တာအဲ့ချင်ပြီတယ်ဒီဟာအေးအဲ့ချင်လဲဘာကြီးဒါမအဲ့ကလေးစင်တာဟို
ငါကတော့မင်းအသက်25နှစ်ပြည့်လို့မင်းမမရသေးဘူးဆိုရင်တင်းတင်းနဲ့ပဲပြေးသားမှာဟုတ်ကဲ့ဆက်သေးဘူးမင်းအိမ်မှာပဲရနေမှာကျွန်တော်လည်းပြန်အစိုက်အောင်ပြန်ပါတယ်ကျွန်တော်ဒီကြမိုးချူတာလဲကျွန်တော်ပြားမှာဝေးလို့ကျွန်တော်အိမ်ပြန်လာ ตาเลยไปกิสซ่าไล่นี่รู้สัตว์ไม่ยอดน่ะเนี่ยเราสิบ่ได้ไอ้ขนาดไข่อ๋องกว่าเปิ้ลนี่ပြောท่าเลยก้าเนี่ยมาตีนๆเนี่ยหมองเม้งหวีรู้กิสซ่าอ่าทุดิเลยอ้าวมันทุดิมาเปิ้ลหมองเม้งหวีเสร็จเนี่ยอมวยยาบ่ว่าตะละกวยหลอกไปโดดเลยดีกองนี้อัตแท 妙伟啊，这车给啥了嘛？今朝我们俩也别买，得给杜妈和徐波给啥家了？我们俩有钱呢。你看嘞，满脑子拉了，老他妈不光。老大伯，有么就有，对么出来有，对么不见了。杜来没嘛，第二个徐波给啥家了？身上嘛不。大米，钱哪我哪里拿给王哥？好干嘞。哎呦，我这是不拉倒阿么子嘞？好的，大米。 ตมี้ตุ้ยไล่หลุล่ะဟုတ်တယ်လမ်းမှာကားဖြတ်သွားတွေးလိုက်တယ်အေးကွယ်သူတို့ကြွေးတွေပြန်လာတောင်းတာဦးလေးကနှစ်လထက်ချင်းလိုက်တယ်ဟုတ်နှစ်လပြီတော့ပေးနိုင်မှာမလို့လားဦးလေးဒီတိုက်ကြီးကပေါင်ထားတာလေအေးအဲ့ဒီအတွက်ဦးလေးစိတ်ညစ်နေတာငါတို့မှာကြီးကိုဦးလေးကြီးလင်မယားဆုံးသွားပြီငဲငယ်လေးတွေကအခုလိုဘွဲတွေပါတွေရတဲ့အထိ ဦးလေးပြုစုစောင့်ရှောက်ခဲ့တယ်နော်ဟုတ်ကဲ့ပါဦးလေးဦးလေးမိမဆုံးသွားပြီမဲ့တမိပေါ်မှာဦးလေးတာဝန်ပြက်ဖူးလားပြက်ဖူးပါဦးအေးဦးလေးအခုအကျွေးတွေပတ်နေဝိုင်းနေစီးပွားရေးကလည်းတစ်ခုမှအဆင်မပြေဘူးအဲ့ဒီကိစ္စကိုတမိကိုလည်းအခုပဲတိုင်နေနေတာဒီနေ့ပါကူညီရမယ် ဒီနေ့မှမှာလှုပ်ရှားထားတာလည်းရခိုင်နေပါပြီအဲ့ဒီလိုတော့ဦးကြီးထင်မပြောဘူးတမီးရဲ့ဘဝရှေ့ကြီးကလည်းစဉ်းစားရပြီမောင်မင်းဝင်တဲ့ကိစ္စကလည်းအခုတည်းထိကိုအဆင်မပြေဘူးအဲ့ဒါတော့တင်းတင်းပကောက်မင်းဝင်ပကောက်နှစ်စလုံးကတင်းနေတာဟုတ်သူ့ဘက်ကမှတင်းတင်းကိုသဘောမကျတာသူနဲ့ဘာတတ်နိုင်မှာလဲဒါကတော့တမီးသိမ်းသွင်းထားရမှာပေါ့ဦးလေးအခုလိုဝင်ပြောရတာကလည်းတမီးမှရည်စူးရည်မှန်းထ
25年级，我那老婆也没留着嘞。毛明武那个明年二十多岁，屋里有那个在学校呢。他们一个话是一个多的，刚上多。哎呦，我怎么样啊？屋里是话也有那边，毛明武那边二十，毛明武是我家看那多，是有陪伴的，屋里当妈妈的。 没那个嘞，毛明伟，我上两，没过他屋，看到没？是吧？我今天我都是把，给你，他明白？都得过来啊！毛明伟，我当天送那部明伟单位没来的嘛啦，我不是都没酒票，就是我酒票丢了，是吧？给你们就算了。 邀请这些出来，都不嘛？不让来嘛？我地方在哪？别个在那边了，哎呦，控制机有了，哎妈的，谁用的？没别多呢。这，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 
ကျွန်တော်ကြည့်ရကြည့်တာပါကြည့်
ิยงเนจิอะเมจินเนเมเปโกตั๊ดเมเปโกแรงวะอเมมตอเยซุมมาโบเนลุกโกเลซาตั๊ดออตนเตซุมมาโบง่าวะมาราดาฮอโฮโอเคบาตั๊ดแล่นหน้าเดเปโลช่อมช่อกว้าจิไลฮอโอเคကိုတူပါခိုင်းလာရှိတင်းနေမှာလာမြို့ဝရှိလာလာဟုတ်တယ်ကိုကိုမင်းမင်းကိုပြောစရာရှိတယ်အဲ့ဒါဆိုလေအပြင်ကိုသွားကြလေဒီကမှာအလို့သမားရုံနဲ့ဆိုလွတ်လွတ်လပ်လပ်ပြောလို့ရမှာပေါ့ဟဲ့မြို့ဝငါတို့ကကြားလာဟောဟောဟုတ်ကဲ့ဒီဒါမဲ့ဒါမဲ့အားကိုကြမခိုင်းမြားသူပြီလို့တိတ်သိမ်းများနေတယ်ခင်ဗျာ။အယောက်ထဲကျုံနေရတာပဲဗျို့။တက်မှာလဲမောင်ဒီဘာနဲ့မောင်ကျောက်တို့ရှိပြီလို့ပဲ။သမို့တော့မလွယ်ဘူးရ။မောင်မင်းဝရအောင်။ကျုံသားကြောင့်တော့ထင်မပြောပါနဲ့ဗျာ။အဲ့ဒီတက်ကိုအုတ်ထုတ်ခိုက်ထားတော့ဖြစ်မရှိဘူးရ။အေးဗျာကျွန်တော်လဲမောင်မင်းဝရအကြောင်းပြောချင်လို့ခေါင်းဆီကိုလှည့်လာတာ။တို့အေးချမ်းပါပဲနော်ရိုးမာလည်းတို့လုံးလုံးကတော့ရှိနေတာပေါ့အလို့ရှုတော်ချင်းတူပြီလေတို့ညာအေးချမ်းလေတို့လျာတန်ရှင်းလေကာမရာအောက်ဆိုင်ကင်းရှင်းလေကိုမင်းကိုမင်းကိုရေတင်ပြောစရာရှိတယ်ပြောပါပြောပါအိမ်တော်ကြီးကိစ္စပဲဆိုတာဟုတ်တယ်ပြောစရာဒီကြောင်းနဲ့ရှိကိုမင်းရဲ့တင်းနေရတရားနဲ့တရားမိတာမရနေကြတာမဟုတ်ဘူးလေလူကြီးကြီးကတဘောတူသွားကြတာဆိုတော့ပြောရဆိုတာနေရထားဆက်ဆံရတာကိုခင်ခတ်တယ်နော်ဟုတ်ပါဗျာလက်မြေခုနှစ်ယောက်ဆေးဝိုင်းစားသလိုပေါ့လမောက်စားပြီးတဲ့သူကဆေးဆိုတာရှင်းပြပြောကြီးတယ်လက်ကိုစားပြီးတဲ့သူကဆေးဆိုတာဖလက်ဖလက်ကြီးတယ်ဆေးကိုစားပြီးတဲ့သူကဆေးဆိုတာပါကြောကြောကြီးတယ်အဖေနဲ့ရတော့ကြာကျွန်တော်လူပါဗျာချစ်ဆိုတာဘာယူမှလည်းမသိခုအဲ့ဒါကြီးကလက်ထပ်လဲဆိုတော့ကိုယ်လည်းလည်းပဲပြောပါကုန်မင်းဝေဟိုဒီနေ့စီမှာကုန်မင်းဝေကြီးဆက်တာဘာမှရှိနေတော့အများကြီးပါဗျာတဲ့လက်လျှောက်တဲ့ပုံကြည့်လို့မရဘူးနေ့ရက်ရှိတာတော့ချစ်လို့မရဒီနေ့စီမှာလည်းလေကုန်မင်းဝေကိုနှစ်သက်တာရင်းများရှိဟိုတဲ့စကားပြောရင်အရှိန်ပြောတာနေ့အသက်တိမရှိရတော့တော့ခင်ဗျာမင်းပြောရှင်းနေမှာအရှင်းပါလေအတင်းကကျွန်တော်အကြောင်းကောင်းတယ်အတွက်လည်းဒီလောက်စက်ကြီးပကြီးဖြစ်နေရတာပဲဘာဖြစ်လို့ကျွန်တော်ဟာတော့ကောသူမသိမှတော့ကျွန်တော်လူကြီးချင်းသဘောတူထားလို့ဒါဒီနေ့ဒီလောက်ဒီလက်လိုက်ရောဆက်ဆံနေရပါအလုံးလုံးလုံးတင်းလေးလုံးမဟုတ်ဘူးကျွန်တော်သဘောပေါက်တယ်အတင်းလည်းမသိဘူးလူစိတ်ဆိုတာစားကြတယ်ဆိုတာဒီနေ့ဒီလိုဖြစ်ပြီပဲတောင်းနေတမျိုးပြောင်းကြည့်ပြောင်းပါမှာအဲ့တော့ကျွန်တော်စိတ်တည်တမျိုးတစ်ခုပြောင်းပြီးတင်းတင်းကိုလက်ခံလာရင်တင်းတင်းကလည်းကျွန်တော်အကောင်းပြလာတဲ့ဒီနေ့ကျွန်တော်နှစ်ယောက်လက်ထပ်ဖြစ်ချင်တဲ့တစ်ဖြစ်ပဲကဲကျွန်တော်တို့ကြံကြအောင်ကျွန်တော်လက်ကူပြီးတယ်ကျွန်တော်သွားပြရှိတယ်နော်ရောမင်းဝေဒီဆက်ရုံလောက်ပြီးတင်းတင်းသွားချင်တဲ့နေရာလေးရှောက်ဖို့ဗီဒီယိုလာတာဒီဟာတင်းတင်းတွားကြံနေရရှောက်ဖို့လည်းမျက်နှာကြီးရတယ်ကွာအိမ်မန်တော့တယ်ဟဲ့ဒီလိုနဲ့ရှောက်နေရတယ်ပါတယ်နောက်ပြီးကိုဒီပအနိုင်ကျင့်တာလည်းခံရသေးတယ်မင်းမလဲကွာဒီလူကြီးကိုကြောက်နေရတော့ခက်တာပေါ့ကွာဒီအတိုင်းညင်နေလို့ကတော့တဖြည်းဖြည်းပုတ်ခဲ့တာမှာနော်ပြတ်တတ်နေပြန်ရာဒေဒီကသူ့ကိုအတ်ထားတာဘူးတင်းတင်းကလည်းဖြစ်ပြန်ဒေဒီမျက်နှာလည်းရှိနေပြန်တော့မင်းအပေါ်လေးရှောက်ပြောင်းနေမှာလေကွာမင်းကိုဒီဘောက်ကိုကြောက်ကြောက်တယ်လို့ပြောကျွန်တော်ရှာမဖြစ်ချင်ဘူးညာကျွန်တော်အသားထားမှာကြောက်တယ်အဲ့ဒါဆိုတဲ့တင်းတင်းကိုရှူလိုက်ပြီးရောဟာသူ့တော်လုံးဝချက်လို့မရဘူးညာတက်ကရှေ
မတွေကယောက်ျားတဲ့အရက်ရှည်ယောက်ျားတဲ့တဲ့တယ်ပြီးသူလမ်းလျှောက်တဲ့ပုံလည်းကျွန်တော်ကြည့်လို့မရဘူးဗျာပြီးတော့သူ့ကိုဒီပနဲ့လည်းဆက်ဆံမှာရှိသေးတယ်မင်း25နှစ်ပြည့်ကိုတိတ်မလို့တော့နော်တလားကျော်လောက်ပဲလို့ရတယ်ဗျာကျွန်တော်အဲ့အတွက်စိတ်ညစ်နေတာအသက်25နှစ်ပြည့်ရင်ဒေရီကအဲ့ဆက်ရုံနဲ့ရတဲ့အမှုတွေခွဲပေးမယ်တဲ့ခက်တယ်ဗျာကျွန်တော်အဲ့ဆက်ရုံလို့ကိုလုံးဝစိတ်ဝင်စားဘူးဗျာမင်းတင်းတဲ့လက်ထောက်ကိုကိစ္စအောင်တကယ်တော့အသက်25နှစ်ပြည့်ပြီးသားမယ်ပြောတာပဲခက်တယ်ဗျာအတူတူလို့ပါခရီးသားတွေရွှေလိုက်ပါအာဟဲ့တော့ဖြတ်လောက်နေတယ်နော်ငါပွဲသားလို့ကတင်းတင်းနဲ့မဖြစ်ဘူးအဲ့ထက်ထမိုးဘူးဆိုတော့လေကိုယ်ကဇလိညာကိုအမညာတော့ပါဗျာဒါကျွန်တော်ပြင်ရသွားတာရှိတယ်သွားလိုက်ပါဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ငါဘာဆက်လို့မဆက်ဘူးလဲကျွန်တော်ဗျာစိတ်ပြေလက်ပြောင်းတနည်းအောင်ထွက်သွားကြည့်နေဗျာအဲ့ဒါဆိုရင်မင်းငါတို့မော်လမြန်ဦးတိုက်မလားငါတပတ်ခါလောက်ကြာရင်ခဏပြန်စစ်တော့မယ်ဗျာလိုက်တော့လိုက်ချင်တယ်ခင်ဗျားဘယ်လောက်ကြာမှာလဲငါပါသာငါဆိုရင်3-4ရက်ပေါ့ကွာမင်းနဲ့ဆိုရင်တော့မင်းပြောတော့လောက်ကြီးကျွန်တော်ဒယ်ရီကိုပြောကြည့်ဦးမယ်ကျွန်တော်ပြီးရင်အကြောင်းပြန်အေးလေမင်းနဲ့ငါနဲ့ကတွေ့ရအောင်ပါပဲမတွေ့လဲငါဆက်ရုံဖုံးဆက်ထားလိုက်အခုတို့ပဲသွားကြတစားပါလားပါတော့ဗျာကုတလို့စိတ်ကနောက်ကျွန်တော်ဆက်ရမယ်ဗျာတော့ဒီလေကော်ဖီကိုပြည်လဲထည့်ထားလိုက်တော့ဒါပါရောဟာမောင်မွေလပိုက်လာတော့လားခေါင်းလိုက်ကြပါမင်းတို့ဒီညကတည်းကသိဆုံးမှာမဆိုတော့ပါဘူးဗျာကျွန်တော်တို့ကကြုံတော့ပါဘယ်လားလေဟောဆက်ရတဲ့လူတွေပြစီလာဝင်တာကဟိုအခုကော်ဖီတော့ရှင်ဘူးလားအဲ့ဒါတော့ပါကျွန်တော်သွားမယ်နော်အေးအေးဆောင်းလိုက်ကြအေးကောင်းတော့ဒီလေကော်ဖီပဲအမဘဘဲဖုန်းကတည်းကကိုချက်သူလို့အိမ်လေဂျင်းပြန်းတော့မင်းသိပြီလားဟာလားဘယ်တော့ရောက်တာခုနကလည်းဖြတ်သွားငါ့တော့နှုတ်ဆက်ပါသေးတယ်ဟာကျော်လိုက်ပါလားဟာတော့ဒီဘက်လည်းမရှိရပါလားကျေးဇူးရေကျေးဇူးဟာခေါင်းကဖန်ပြန်လာပြီဘာလို့မင်းတို့ပြန်လာပြီအေးခုမှပြန်လာလားကျမအရှင်ခရီးထွက်တာအောင်မေးလို့ဟဲ့ဘောလုံးလေးကိုသွားနေရပြီမင်းရဲ့မှာချင်းကိုတယောက်တာကျော်ဗျာကျော်မရပါဘူးဒီထဲမှာဒီထဲမှာယူစီဗျာယူစီယူစီအေးဖေးပြရဲ့ဟာဖေးတပ်လို့မဟုတ်ပါဟာပါတယ်ဗျာပါတယ်ဗျာရော့ဒီမှာအစ်မဖြစ်အောင်စစ်မဖြစ်အောင်ခုနမှာသမင်းစားပြီးရလေးသားတို့ရဲ့နေကြရမှာသားဟုတ်ပါဘူးသားတို့ဒီကြောက်သွားကြရတယ်ပြီးတော့ဖေးရဒီနေ့တနင်္ဂနွေနေ့လေးဘာလို့ကြောက်ကြမလဲအနေဟိုဒီကကိုစိုးဝင်းတို့ဗီဒီယိုကြမှာဘာကားဗျာကတော့ငါပေးရသားတို့တည်ရအောင်ဟာကြည့်နေတာဗောတွားကြည့်တွားကြည့်ဦးလေးတော့ယောဘုံတရတွားကြည့်အေးဒါကဒုတိယကဒုတိယကတာကြီးလေးပါလိမ့်တော့ပါလိမ့်ပါလိမ့်တော့အမလေးပေါ်လိုက်ဟဲ့ဟိုကလေးလေးကြွားချမလို့လေဒီကြည့်ဘွားလေးမိမဟောရှင်းမရလိုက်ကလေးလေးအချင်းပြက်ပြီနော်ဟိုဘုံလုံးနဲ့ရဲ့အကြောင်းလေးလေးမင်းကပြောပြဘူးညံ့ညားジミタナイジミタナイパパパパ頑張ろうジミタナイジミタナイ来了哇来了哇爸爸爸爸你不要再故意打我叫了家里啊来快吧我开着吧开着吧开着吧爸哭也变要打我也吃不了你哎妈为什么来你这样我哎来给你了你这么开着吗你啊哭嘛你不要变了也吹也不下去对我嘛没有嘿嘿嘿မေးရရှိတယ်မေးရအောင်ရှင်းပြကြပါမယ်ကွာတမင်းလည်းမများမေးကွာငါညအေးပြက်လာတာတေးလောက်နှောက်လိုက်ချင်တယ်ကွာတော့ပြင်းပြခုနကရွှေပြီဆိုဟာမင်းလည်းနေဘူးတဲ့ပြန်လာပြီးရေမချိုးအောင်ဆိုအဲ့ထားပါတော့မေးအလုတ်ကန်စစ်ပြေးရအေးငါလူကဝေတော်ဆိုတော့တိတ်လို့မဆိုးဘူးပြင်းပါမေးငါရှောင်းကမအလုတ်လို့ရငါစစ်ပြေးပါအေးမင်းကလည်းဆယ်တန်းမအောင်သေးဘူးဆိုတော့ပြောတာတော့ခက်တာကွာဘောက်ပဲကြည့်လေဘယ်လဲဆယ်တော့အောင်ပြရမှာကွာဒါပေမဲ့လုတ်ရည်ကရင်ရှိလို့အခုလိုအဝေတော်ဖြစ်နေတာပညာရည်ချင်းနေတဲ့လူဆိုတာလုတ်ကိုပို့ပြီးစူးစမ်းလုပ်ရတယ်ကွာဟုတ်ပြီဟုတ်ပြီဟုတ်ပြီဟာခုရှမ်းကဘာခေတ်သားတဲ့တရင်ပြောစမ်းပါဦးအခုခေတ်သားနဲ့တရင်ရတော့လေရုပ်ရှင်မင်းသားလူမျိုးကအခုမိန်ကလေးထမ်းမွေးနေဗာအလွေမွေးရောက်ကြလေဘယ်လိုလုပ်ပြီးကလေးမွေးရလဲဟာဖေးရလာကွာသူမိမမွေးတာကိုပြောတာကွာတော်ပြီထွင်းနေတယ်ဗောလေတိလရှိဟိုတာ6ကြိမ်ရှိပြီဆိုလားနောက်ပြီကွာမင်းသမီးနန္ဒလိုင်ကဟိုင်းကြောင့်တော့မင်းသမီးမင်းသားကြောင့်ငါမသိချင်ဘူးငါမင်းသားလုံးမဲ့ကောင်လည်းမဟုတ်ဘူးအလုတ်ကိုင်ကြောင့်ပဲပြောဟာ
อะลุเปียรเนี่ยญูสงเลยเฮ้เนาะมีอเกณฑ์ใส่ขึ้นมะล่ะสตูษันมาย่องเตะเตะลงมะล่ะละเพ่เตะมะสะบวยเตะลงมะล่ะเดี๋ยวซุ่มกวามิงาสิงไปเตะลงมะล่ะเลุเดียญูสงเมกว่าเปลุลุ่ยกองโอ้ลีตามะก็ละไม่ติมะเลยกว่ากว่ากูตัวอะลุลุจีมาอะสิงเปียไปซุ่มติมาบ่เมียละถ้าซุดิลุลุกว่ามีไอ้ลุช่องนี้นี่งาเลฉีแต่มาบ่กูเออดิลุ ไอ้ลิซ่ากัดได้มีชังกงเป็ดละแกยังกงยกตัววิสิญญีกะละนะงาลิซ่ากูฝ่าเวชวยดอกจาลั่นหาบ่ฮู้ว่าละงาลิซ่าบ่ฮู้ว่าละงาอลุษิงงาลิซ่าดีนอกซ้อมมาชี้ละเดฮะอ๋อชิมีตั้นไหนเวรออะมาลิซ่ากูซีแลถอกจาไม่เปรอเปียมันแน่บาเดมาตะชิ้วมาซีนี่มาอะกาวีจาเกงงาจังกงยอกจูซาเลยจูซาเปียจูซาจูซาเปียนโลเปียนโลเปียนโล เดี๋ยวเนาะเดี๋ยวเนาะเดี๋ยวเนาะนี่ดีเลยนะมาชี้อ่ะดีจ้ะอ่ะจี้บาเลยตีจ้ะบาเลยตีจ้ะบาเลยชี้บาเลยมิ้นน่ะมาแกบาอ่ะเนาะเอาตัวก็ตัวไปตัวมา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 ต
ตั้งนะอเวตอมา49ซีลันทอกจันเมียยังงูตะเกียตั้วจินน่ะโอเคตั้วจินมาละป่ะตั้วล่ะรู้บ่ล่ะกูจะไม่บาลุกไห้ซะตอกอะเราจนหูจ้ามาจีมีเนี่ยตันเนี่ยมาป่ะ ပါတာတောက်ပြရနော်နေဟုတ်မင်းရှိလို့မရဘူးဒီပဇာငါချွေးနေစားတွေကနေပြီးတော့စုထားတဲ့ပတ်စံဒီပဇံကိုမရှိပြန်မှာငါကိုဂရီတစ်ခုပေးရမှာပါဂရီလည်းပါမင်းသိစန္ဒပြင်ပြနေပြစားတယ်အပခွင့်ပြုလို့နေတော့မင်းတို့စရိတ်စကားအလုံးလောက်ထည့်ပြလိုက်ဒါပေမဲ့တကယ်လို့အဖမပြောကမစုဘူး ရန်ကုန်မှာမင်းရဲ့အလုတ်ကဲ့အစင်မပြေလို့ဒီရွာကိုပြန်လာခဲ့မယ်ဆိုရင်တော့အဖမတည်မချင်းဟောဒီရွာကအဖရဲ့အလုတ်တွေကိုမင်းမင်းမကြီးမကြီးမခုမကတ်လုတ်ပေးရမယ်အဲ့ဒီကလေးကိုပေးဟုတ်ကဲ့တာကလေးပေးပါတယ်ရန်ကုန်ရောက်လို့အဖပါကားနဲ့ကိုပြန်လာခေါ်မယ်တကယ်တကယ်ပေါ့အဖမေဖောက်ပါစာချုပ်လက်မထိုးရမလားအမေအဲ့လိုမလုပ်ပါဘူးဒါအဖချင်းပဲကွာမင်းကတိပေးတယ်ဆိုရင်ကျင်တတ
ဟဲ့ကောင်ဒါငါလေးလေထဲမှာနွားနဲ့ရုံဖက်ပြီးတော့ရှာရစုရတဲ့ပိုက်တန်
ဟိုဟိုဝမ်ဝမ်သာသွားရှိတယ်လေပါအဲ့ဒါသာရောင်းပြီးပေးလိုက်ငါဘာနဲ့သွားစားနေရမှာလဲကဲမလို့ချင်တဲ့နေကွာရှူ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 နေပါဘာသွားပြပေးရမလို့အခုချိန်မီကပြန်သွားပြီဘူးမှလိမ့်စာရှိတယ်လေရှာပြီးတော့ပေါ့မတတ်တော့ဖြစ်မရှိဘူးဟုတ်ပါတယ်လေလိမ့်စာရှိနေပြီပဲကိုကကိုကတော့မှာပေါ့ရမင်းရန်ကုန်ရောက်လို့ဂျင်မီတန်းနိုင်ရဲ့လိမ့်စာကိုရှာလို့မတွေ့ဘူးဆိုရင်ရွှေချက်ရဲ့အကြောင်းကိုမရရအောင်ရှာအဲ့ဒီမှာငါတို့ရွာကကပ်ပီယာကိုမောင်ကြီးဆိုတာရှိတယ်။သူနဲ့ကပ်ပြီးတော့နေ။ဟာဟိုတစ်ခါရွာလာပါတယ်ကပ်ပီယာဦးမောင်ကြီးလား။အေးအဲ့တုန်းကကသူလိမ့်ဆောင်ငါ့ကိုပေးခဲ့တယ်ကွာ။ဒါတော့ဆိုရပြီ။မပေါ့ရန်ကုန်သားပြစ်ပြီးဟိတ်။အဲ့ကောမရပေတော့ရန်ကုန်သားဖြစ်သွားတယ်လား။ဟာဟာဟာ။မပေါ့ရန်ကုန်သားဖြစ်တော့မယ်ဟိတ်။ဟာဟာဟေး။အရေးတဲ့ဒီကောင်ကမော်လမြိုင်သွားရအောင်ပဲဟုတ်လား။ဟုတ်တယ်ဗျ။အာတို့အစီအစဉ်လို့အလုံးကမောက်ကမှဖြစ်ကုန်တော့မှာကွာဒီကမော်လမြိုင်သွားပြီးကြိုက်တဲ့သူမျိုးတွေ့ပြီးလက်မှတ်တို့လက်ထိုက်ပြန်ဘယ်လိုလုပ်မလဲမသိဘူးအဲ့ဒါကိုပြောနေတာပေါ့ကွာဒီကောင်စိတ်တက်ကပြောလို့ရတာမဟုတ်ဘူးကြိုက်တဲ့လူကိုတွေ့ပြီးယူလိုက်ရင်ဒုက္ခကွာဒါဆိုရင်တစ်ချက်နှစ်ချက်လောက်ထိုးပြီးတော့ဒီကောင်မသွားဘူးလို့ပြောလိုက်ပြီအဲ့ဒီလိုလုံးလို့မဖြစ်ဘူးကွာဘူးမျိုးကသူ့သားကိုအလုံးကိစ္စနဲ့ပတ်သက်လို့ကမင်းကိုအတ်ထားတာဒီကောင်ကိုရေးကိုရပြီးစားဖို့တို့ဝင်ဆွတ်ဖက်လို့မကောင်းဘူးကွာတို့အယုံကြည်ကင်းမဲ့သွားလိမ့်မယ်အဲ့လိုပြောလို့မရဘူးဒီကောင်မော်လမြိုင်ကိုမသွားပြအောင်ပြီးတော့သူ့အိမ်ကလည်းဒီကောင်မော်လမြိုင်သွားတယ်ဆိုတာကိုသိအောင်ဟုတ်ပြီမင်းဒီကောင်ကိုတနေရာမှာခဏဆွဲထားလိုက်ရင်ကောအဲ့ဒီကိစ္စလို့ရတာလွယ်ပါတယ်ဒါပေမဲ့သူ့ဘေးတီဝမ်းဘယ်လိုလုပ်လဲဒါကလွယ်ပါလေအဲ့ဒီကိစ္စမှာမင်းပါတယ်ဆိုတာမသိစင်နဲ့ပေါ့ရက်ကလည်းတိတ်များတာမှမဟုတ်တာတပတ်တော့ဆွဲထားပြီးပြန်လွတ်ပေးမှာပဲဥစ္စာပြီးသွားတော့လေသူ့ကိစ္စသူ့ဟာသူရှင်းမှာပေါ့ကွာမင်းကအနေသားကြီးဟုတ်ပြီထောက်ကြပါမှာကျွန်တော်အတီအရင်တည်ရှိတယ်အဲ့ဒီမှာလေဘယ်သူမှမနေဘူးအဲ့ဒီကကျွန်တော်အတီကိုအကူအညီတောင်းရမယ်ဒါပေမဲ့အဲ့ဒီကိစ္စကိုတင်းတင်းမသိစေနဲ့နော်ဆက်ကြပါဗျာဘာဟေးအဖတို့ဒီကနေပြန်တော့ကားလည်းလည်းရောက်ပြီပဲကျွန်တော်ဒီကနေတိုင်းကားဖြစ်ဖြစ်ရင်းလည်းဖြစ်စီပြီးသွားတော့ကောင်းငါသားအဖကိုမိကိုပြီးနေလာတာ25နှစ်ရှိပါပြီဒီနေ့ကသာပြီးတော့ကိုဒုကိုချုံကိုအားကိုကိုလောက်ပြီးတော့အဖရကုံမရရှိသေးလေးပါလေတို့ဝထားရမှာကွာအဖရွာလူဝဲမှာမင်းမရှိတာတော့ဝင်နေတယ်ကွာလူဆိုတာဒီလိုပဲပေါ့ကွာပြောမှမနေရတော်ရမှနေရတဲ့ကိုပေါ့မယုံတော့လေတီတီမာလာတဲ့လူဝဲလေးနဲ့လူဝဲဆောင်ဝဲခဲ့နော်ရှင်းပြီးတော့ကွာဘာဝဲခဲ့မှာလဲလို့နေအတွက်ခတ်ဆုပ်ဆုပ်ယောက်ျားတယောက်ဈေးပေါ်ပေါ်နဲ့ရိုက်ဝဲခဲ့မယ်လေအောင်ပါငါပါလို့ပေါ့ဒီမျိုးချင်းနေမေးကိုပေးလိုက်ပေါ့ဟာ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 မရှိရှင်မေးတယ်ကမလို့တော့ဝေးဒီမှာငပောက်ဖေးရှိနေပြီလားဟာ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 မေးပါဘာကြီးကဲသာငပောက်အဖားလို့ပြမယ်ဟုတ်ကဲ့ပါပါအဲ့ငပောက်လေးလေးမနေတော့ရအောင်ကျမ်းမလေးကြီးဆိုင်နော်ငပောက်စာရုံတော်လို့ကျူစားပြီနော်ငပောက်အရရှိစေမပေးနဲ့နော်စိတ်ချဗျာစိတ်ချစိတ်ချဟုတ်လေဒီကတာကြီးမရှိအေးကွာရှိတဲ့ကားကလည်းဘိုးစီရုံးတို့ကိုသွားနေဒီကားတည်းစီတော့အားတယ်မသိတာမရှိတော့ကျွန်တော်တိုက်စီရဲ့ခါပါလိုက်ပါကားလားခင်ဗျာအာကျွန်တော်တမိုင်းလမ်းကိုသွားကြည့်လို့အာရပါတယ်တက်တက်
ตะกามะญะนะกัวจนเอาเปลี่ยนไปซื้อจ้ะกามะญะนะกัวตั๋วตั๋วกัวไม่รู้สิล่ะเนี่ยอ๋อมันน่ะก็ไปมอเลยแม้ซ้อมไม่สุยถั่วตัวอ่ะฮะจนเอาตู้มาลาโหลไล่ล่ะลูกจีนเอาด้วยกูเนี่ยดูอ่ะไอ้ที่เชซูก้าได้หม่ำหมดอ่ะตู้เปลี่ยนล่ะเอ๊ะ
ကျွန်တော်ဟာဒီကုန်းရောင်ကပေါက်ပါကျွန်တော်ကျွန်တော်ရောင်ကမအလုပ်လာရှာနေကျွန်တော်ဟိုကော်ဖီဆိုင်မှာကော်ဖီဝင်တောက်တာအဲ့မှာနေမင်းဝင်နေကျွန်တော်အပါခံတာပဲဒီကြားထဲကူလေးကကျွန်တော်တင်းခေါ်တယ်ကျွန်တော်ဒီကိုရောက်လာတယ်ကျွန်တော်ဘာကြမ်းမှမရှိဘူးကျွန်တော်ဘာကြမ်းမှမရှိဘူးအခုဦးလေးလည်းတီးသွားပြီဆိုတော့ကျွန်တော်ဒီကနေထွက်သွားပြီမင်းနေနေနေမင်းကမောင်မင်းဝင်နေရုပ်ချင်းတူပဲမယ
ူလေးတောင်းရှူ
เอ้ยเมียมองวิ่งเว่ยอันนี้เนี่ยมาเสร็จเลยเมียหนีเว่ยเอาอารมณ์อารมณ์อุตส่าห์อยู่เนี่ยกว่าจะรับเล่าดีหาสาวกันเออลูกสาวเดบับกว่าเดบับใจมองวิ่งไปแล้วไอ้ลูกสาวเราอยากจะน้องกูไม่ไหวจะเชื่อดีรู้กว่า คุณว่าเป็นหนุ่มดีอะยังไม่รู้ตัวเลยไอ้ยานี่เองจำเป็นไม่รู้เกี่ยวกับอะไรบางอย่างมาเลยมาบ้างแล้วจะรู้ยังไงล่ะมองไม่รู้เลยสิเขาเป็นยังไงมาละครว่าฮับบี้อุลีพี่อะไรจะน้องมาบีบี ทำไมไม่ไหวไปอุ้มพี่จะมันยิ้มรู้เนาะแต่ที่เด็กเขาเรียนมาเสร็จแล้วนะวะตัวเราเรียนมาใช่หรือเปล่าไม่งั้นกูยิ้มมาบอกว่าพอไปอุ้มเรียนอากูเนี่ยจะเนาะไม่ไหวไปแต่ประเดี๋ยวหาสามีเอ้ยงั้นเรียนมองดีป่ะมองไม่ไหวเนี่ยจิ้มหัวใจเราไม่ขันหน้าโตเว้ยไม่รู้จิ้มจิ้มยาวเลยยาวเลยตรงนี้ออกมาเต้นเต้นยาวเอ้ยลาลาเว้ยไอ้ที่เต้นเต้นสุดอะมองดีป่ะยังมามองเว้ยอู้จ้องกู เต้นเต้นเนี่ยมองมือเหรอดูจริงๆตัวดูฮะล่ะตัวดูเลยอ่ะจ้ะเอ้ยบอกเต้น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 เต้
ဆိုလဲ sorry ပဲရပါတယ်ရပါတယ်တင်းတင်းပါလာလွတ်တာလေအကိုစီလာအကိုမရှိရောလို့ဟုတ်တယ်ဟုတ်တယ်နေလျာပဲထွက်သွားတယ်အဲ့ဆိုလဲသိမြန်တော့မနော်ဟာနေပါဦးနေပါဦးနေပါဦးညာအခုလာအခုပြန်ရပါလားစကားလေးပါလေပြောချအောင်ဟုတ်ဟုတ်ရတော့နောက်မှပဲလာတော့မယ်တကယ်စစ်တောက်စီဝင်စရာရှိလို့ဟိုဟိုဟိုကိုမင်းဝင်ဟောမလို့ပြန်လာခဲ့ပါလားဟိုဟိုကိုမင်းဝင်တည်တည်စကားပြောစရာရှိတယ်哦好嘅那么个拉到门呢好吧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 မင်းမျက်နှာမှာလည်းဒဏ်ရာတွေနဲ့ပါလားမျိုးဝင်စိတ်အောင်ပြန်ရောက်နေတယ်ဟမ်မင်းမဖမ်းချောက်လိုက်ပြီဆိုဟုတ်တယ်ပဲတင်းလို့ဖမ်းခိုင်းလိုက်တာဘယ်လိုလုပ်ပြီးပြန်ရောက်နေလဲဆိုတာမောင်မင်းဝေကိုမင်းမကြည့်ဘူးလားဘယ်လိုလုပ်မရမှာလဲတပည့်ရမင်းဒီကောင်တိသွားမှာပေါ့ကျွန်တော်တော့မှချလွတ်လိုက်လို့ဟမ်မောင်မင်းဝေကမင်းကိုပြန်ချတယ်မင်းဝေဒီမှာကြည့်အောင်းဩစရာပါလားကွာမင်းချီတော့ဥပ္ပါခါကုန်းထားတယ်Hello? ဟေးငါဒီပါပဲတည်တယ်ဒီကောင်စိတ်အောင်ပြန်ရောက်နေမင်းတို့တော်တော်အတော့မကြတဲ့ကောင်ကြီးပဲကွာမင်းတို့ကိုယ်ရောင်ဖြောက်ပြီးနေလိုက်ကြကိစ္စချင်းငါဆက်သွယ်ဟေးမင်းဝင်ထွက်ပြေးသွားရည်ပြီဒီကောင်ကိုခတ်လိုက်လို့ကြမ်းလို့ရအောင်မို့လို့အဲ့ဘွားရဲ့တတိတံရွှင်ပြီတဲ့ငါပေါက်နဲ့လူကြီးချင်းသဘောတူတာကကိုလူပြောပြတဲ့ငယ်ချင်းလည်းကြွားလိုက်တယ်ကျွန်တော်လာမယ်မြစ်သေးမှာရပ်မယ်အဲငါပေါ့နဲ့အလုပ်လုပ်ဟုတ်ကဲ့ခုခုကမှမလုပ်လို့တာအော်ကျွန်တော်ဟိုတယ်မှာလုပ်လို့ပါလေစပွဲလူကြီးခုဟိုတယ်ပြည်နေလို့မလို့ခဏအားလုံးပြန်လာတာပါရှင်နေနေပြီးတော့ခုအမေကြွားလေးခဏသွားတယ်ခုမရင်းနေတယ်အခုလေးနေပြန်ရောက်တာလေအဖားနဲ့အောင်ပြေပြရင်းနေတဲ့သူတွေရောပါလေ
阿姨是啊，我爸把我叫来的。啊，好，对吧？我也叫阿姨叫的。结果把那个对了没？那那么大。我对没？等我，我明天呢？我接。 ยังงงสุดาลูกเดียวกูเตี้ยเนี่ยเนี่ยตัวเปียงนัวสิจ้าอ้าวบ้าตาหอดเดมาสุดาจันโอจันโอเนี่ยเปียงเนี่ยจะเปียงตัวหรือวะกระโดดหรอบ้ากระโดดอาตัวเดียวเป็นสังกูมั้ยมะกูมั้ยกูมั้ยวะกูมั้ยชิวามาไม่รู้เป็นยังไงมาเลยโอ้มึงจะมาอู้เลยโอ้พอเดียลูกเดียลีพอเดียเปียงบีล่ะเจ้าจ้าเมย์เลยจันโอดีเอลิซาปีได้ยังไงเอ้ยไม่รู้เอวมาเอซีน่าอยู่จ้าโอเคกระโดด ไม่ใช่คนน่าสงสารพ่อเป็นเจ้าหนี้จ้ะพี่เด็กช่วยเป็นดีแต่กูไม่ไหวอะพ่อเป็นเจ้าหนี้ไม่ไหวอะพี่เด็กโอ้ไม่ไหวอะช่วยเป็นเจ้าหนี้ด้วยเสียมาตัวจ้าเดี๋ยวกูไม่เอาคนเลยอะเดี๋ยวกูไม่รู้สิว่าไม่ทำอะไรดีกว่าที่ว่าอย่างนี้ที่สุดเป็นคนเลยอะอาจารย์พาสวามาเลยตะคุบสูบบอกว่าไม่สู้สู้เลยมั้งจ้าเนาะ这老多嘛，老多外面的事，啊，但是我压力大，阿婆咱们没得几个，老三嘛，嘿嘿嘿，坐坐，嘿嘿，对了，去过了，还没得怎么样？今天干嘛咯？过年会啊，出家的真心的功夫，你说可以吧？你讲，嘿嘿，知道吧？坐嘛嘞。 Dubi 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 dum, dubi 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 dum.
ba ling phe ling phe ti lek ba ling phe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  ti mon le ti u le ti u ru ru bi ru bi dam ru bi ru bi ru bi dam mo mo lo mo sat ko ka ba lo cha ka la ma le so no din me so no din me ple mo ga pya ko le sin le lo bi ple mo ga pya ko le sin le lo bi ru bi ru bi ru bi dam ru bi ru bi ru bi dam do ba ko lwe yu mya ne pe ya ga kwa me so ta ma wa go de le le ma ya ga kwa me so ta ma wa go de le le du bi du bi du bi dan du bi du bi du bi dan che pha de nyin do go we mong yin la ma le ne bi le ne bi le ne bi di pa ne mong yin ye che che su lu di ba du bi du bi du bi dan du bi du bi du bi dan မျိုးသူကြော်ရပါပါပါကျဲလက်သူတွေမေ့ပြောင်းသွားကြေတော်သားလေးစက်လုံးသားရင်ခုံးနေပြီးတူးချက်တူးချက်မျိုးကြီးသူတော်တော်သူမျိုးတို့ကြားရဝဝပြူပြူပဲပန်းသားလို့ရင်နေရင်နေပဲပန်းသားလို့ပွေတယ်ပွေတယ်လာကြေတော်ကသူတို့လာဒူဘီဒူဘီဒူဘီဒန်ဒူဘီဒူဘီဒူဘီဒန်ရွှေလာမရင်ဝင်လို့စံဖွဲ့စီရဖို့ဖော်ကြည့်ပါစို့ဖော်ကြည့်ပါစို့တောင်ပေါ်ကရှမ်းကလေးရှော့ထန်းလို့ပြေရှော့ထန်းလို့ပြေလို့ရှော့ကတို့တလေးလေးရှိတဲ့ရှော့အရှိလေးဒူဘီဒူဘီဒူဘီဒန်ဒူဘီဒူဘီဒူဘီဒန်ဆန်နိုင်ကျွန်းအလွန်ပြိုင်မဲပန်းမြိုင်လေအော်လူပညာပန်းမြိုင်လေတွင်မှာမောလာပါလေပေါ့ရဲ့ very sorry very sorry တော်ကြီးပဲလေชื่อมี่ฮะตัวเบ้เลยชื่อมี่ตัวเราตื้อไล่ล่ะอ๋อฮะดิชูกินเนี่ยก็ด้วยแจ่เบ้เลยเบ้ชูกินนี่เปล่าฮะดิหาเดี๋ยวเปล่าไอ้ละสะแต่ตอตองชิมิละสะแต่ลีเดี๋ยวเปล่าฮะกูบอกก็เลยบายลาเปล่าเนี่ยแหละดีเมียนโกเนี่ยกูมวยท่าได้มั้ยตะแต่ลงนี่ล่ะในเนี่ยแหละเนี่ยนี่ยังกูเตี้ยเนี่ยกะเลยอกตาเนี่ยสกาทุซันเนี่ยเจ๋าบิตาเราฮะเบ้เนี่ยมาบลาจาจาเว้ยนี่ကစားတဲ့ဘုရားအကြောင်းဘာပြောနေလဲ။အော်ငါ့ရဲ့သွေးခေါ်ရိုက်ပြီလို့ဖြစ်ပါလိမ့်မယ်။လူဆိုတာခက်တာဟာမြို့မှာနေနေကြလူဟာမြို့မပြောတောမှာနေနေကြလူဟာတောအောင်မချစ်ဟာရနော်။ဘာရရလဲ။ငါတော့အုံနောက်တွေခြောက်လာ။ခကြီးရဲ့တုံးနေပြန်ပြီ။ไอ้แม่ดิเพลเลยว่ะโหเสร็จแล้วบ่มาป่ะป่ะมาดิมาดิโหโหตะคายันขึ้นล่ะจนต้องมันยินแล้วว่ะกว่ะโหเม้งยันลงตัดตัวเลยซุโลอ้าวจ๋ามาเลยกว่ะเนาะเต้นลูซ่าอม้าเนี่ยไปกินมาเหมือนเนาะปี้ละแล้วปี้วาไปอี้จี้ด่าแล้วรอบคามามาบ่อี้จี้เนาะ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 ต่อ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 လူပြင်းနေဗာပြူဗာပြူဗာပြူရွှေပြီးပေးသွားမလို့လေအော်သူဒွေးလေးတော်တင်များတော့ရင်ကိုအမေခိုင်းလိုက်လို့အဲ့တော့တွမ်းမယ်လေတွမ်းမယ်နော်တွမ်းမယ်မမွေဟောမင်းပြန်တာတော့ပါအဲ့ဒီမောင်မင်းမသွမ်းပြစ်တာများအင်းလေးပါလေတော့လှဲ့မလာဘူးကားလည်းလာမယူဘယ်လျှောက်လေလိုက်နေဟိုဒီလိုကတည်းကဟိုမောင်မင်းဝင်ချက်တော့နင်းနေနားနေလို့ကားမမောင်းနိုင်တာနဲ့ကားလာမယူတာပါဒါဖြင့်ဒီကောင်စက်ရုံထဲမှာပဲရှိနေတယ်ဗောဟုတ်ပါတယ်ဒီနေ့ဟုတ်ပါတယ်ဒီလိုဆိုရင်လည်းဘယ်သူ့လိုတော့မှာအလုပ်တွေပါလေလေ့လာရတာအာခုဘယ်ဘယ်မှမထွက်ရလို့ကျွန်တော်လည်းစင်းနေဝမ်းကူလုပ်ပြရတယ်ခင်ဗျာအေးကောင်းနေကောင်းနေကောင်းအမောင်ဒီပါနင်းညမတရားကိုစက်ရုံထဲကိုလာလိမ့်မယ်ကြပါလေအန်ကဲဟောဟိုကပြောင်းလဲဆိုရင်လည်းလာနေပြီဟေးသမီးအခုပဲမောင်တီဘက်ကိုမင်းနေသေးတယ်သမီးကိုကျွန်တော်မောင်တီအောင်နေကောင်းလားနေကောင်းပါရဲ့သမီးလည်းကိစ္စရှိလို့လားသမီးကပြောင်းလဲရရှိတယ်ခေါ်လာလို့ဟောအေးကောင်းနေကောင်းနေကောင်းနေမင်းတို့ပြောချင်ခင်မင်းရှိတယ်ဆိုရင်ဦးကျင်းနဲ့တာပဲဟုတ်လားကဲပြောပါရှောက်လေကြပေါ့
Teri, kamu mau cerita cerita dari dia ni? Eh, hujan be. Tiada kata di sini, mau jaga ku mampu kena bo. Oh, faham tak? Jalan buat apa? Mandi bayi. Angkat ku keluar lagi ada mo. Kurang berdua jah. Ini tu kita jalan ni ya. Ni mana เดี๋ยวเสียเลยเจ้าคือพี่เอาจนน่ะแต่กูกว่ากูเจนน่ะพี่รอพี่เอาดิเอาหนูพี่เอาดิมาเลยใส่ดิบลาวเนี่ยติดปลาแล้วเจ้าอะไรเส้นเนี่ยใต้ดินเนี่ยลาปลาเนี่ยเตี้ยลาช่องเนี่ยกูเอชอ่ะกูไม่คิดตัวเลยกูจะไปเอาอ่ะไอ้กูไม่ใจกูฮัลโหลกูไม่รู้ล่ะ ก็ไม่เอาดูเดียวกัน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 ด
ไม่ได้เหมียวอ่ะเนาะจมูกเนี่ยอะคุบอกแล้วบ่ฮะใจตั๋วไปไอ้บัวนี่กูใจตั๋วไปกูบอกไม่ได้ตะกาถ้าไปเก็บเปลี่ยนจ้า พี่บอกกูดีกว่าเนี่ยลูกแค่เนี่ยเนาะจนเราเสร็จแช่มาถึงแช่มาเลยนี่เนี่ยพี่ไม่ต้องลงเมียอ่ะยังก็มางานลูกดีอ่ะเมียไอ้ขึ้นมากาบไว้ซะลูกก็เล่นหน้าตัวเลยเอาลงจนเรายังคงจะจัดดีไม่เข้าไปนะแล้วน้องเอ้ยน้าป้า good morning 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 you went to Yangon when did you come back about 3 days ago how are you fine how's your father he's very well Are you looking for John? How is it? I'm still looking for it. Okay, I'm going back. Okay. See you later. Bye. Take care. Okay. Bye. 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 Nga pao kwa English ka jo da le. Jo da lu. English lu mi ba phet ma bo bya. ฮ่าฮ่าจะดูอีกกูไม่อู้เล่ตางะป่องเนี่ยช่วยไล่ดิเนี่ยงะป่องก็รู้สิกูก็ตับบาดิจนเอาอังกฤษหลุดหมดอ่าเว้ยอังกฤษอะไรเต็มไปตรงอ่ะเต็มไปพี่เหรอจนเต็มไปได้ล่ะเนเน่อะกูตัวกูแต่นี่เลยเออเวบ่เสียกองกระเป๋ปังตองปังตูล่ะเล่โอ้จะกองตัวลงมาตัดล่ะเลยพี่ว่าโอ้ ไม่เอาไปแล้วอาจารย์ดีๆชวยมิเลียวอยู่ไม่ทราบเลยล่ะอ่ะเปล่าอยู่แล้วมาคุยอยู่อ่ะอ่าดิกองเปลี่ยวเองอ่ะหน้าล่ะเนี่ยมีโหดิกองหน้านี่ล่ะหมดปูอูเลยโหดิเอ้ายางกองยกไปมาโหอเมียนจะไม่เปลี่ยวท้องเนี่ยดูเลยมันรีบอ่ะกูอ่ะอะซ่าเนี่ยดิกองดิเจ้าเปลี่ยวเองค้ากะดีๆกูยีนล่ะอเมียนจะไม่เปลี่ยวท้องได้สุเลยห้าวไม่ต้องเอาหรอกชวยมิเลียเนี่ยด้วยไต่ไม่ได้อ๋อครับครับ ดีมาด้วยเนี่ยล่ะบ่บ่วุ้ยอ่ะโหดีกองนี่โดบะดีมามาด้วยล่ะงะปอกกูลาขอล่ะแน่ๆโหแน่มั่วมันรู้ไม่สิโดลาขอล่ะโหบ่มางะปอกงะปอกเมียไม่สิหรอกกว่าหลุมาปวยไม่สิอยู่กว่าอะกูจิมิงน่ะด้วยมาเมียนเตียวเดซุโหโทไล่ลาล่ะกว่าอะงะงะบ่รู้อ่ะมาดิ
แน่มั่วมั้ยลิอ๋องาเลเจ้าหนานี่ลูกกว่าคุณไม่ได้เค้าแน่มุ๊ดอ่ะอามีจะซี้เสียกว่าเล่นไม่หมดเลยงากินไม่หมดไปเลยมั้ยลิอ๋องาซี้ไม่หมดกว่าโหปลุยลิบาลิสินเนเน่บ่ว่าย่ะเอ๊ะถ้าซูเมย์จะซี้ซูกูลิดีจะคาได้บ่กูลิอ่ะไอ้ขี้มาตีมาบ่มาบ่าถ้าซูแล้วปี้ย่อครับทําไมโอดเกเรดีล่ะแต่ก่อดีตะกาทําไมโอด้วยเมนโนบ่าย่ายตัดเปิ้บ่ามาลิลากูไปเลยลากูมาล่ะถ้าฉันเอาเอ้ยเอาไปเอาไปวันหน้าวันหน้าวันหน้าเอ้ยกระเป๋าอีกตัวไปตัวไปเดี๋ยวไปตัวไปเอาเลยป้าจีจังเด้อป้าจีจังนี่มิงลาซาวจะมางาซูบยามเป้ากูบ่าวคุณยังได้ยังมาเปียวอ่ะเลยตัวอ่ะตั้งไงน้ำกินเลยช่วยมีบีแล้วเลสซิ่งอะไรไปตัวนึงป่ะชวนพี่โอไม่อยากพอรู้ว่ากูป่าวชวนพี่โอบาริเปียวเนี่ยพอดอพอเปียวน่ะกูไม่ได้อยู่ล่ะอ๋อไม่ป่าวกูป่าวเปียวน่ะชวนพี่บิโลเปียวเปียวแม้จะไม่ใช่ยอม
你有没有？没有都白就骂的，哼，多都比比当地猫里面那点路的，给，对不啦？啊，对比对比，我一直搞不明白表情了，我没有都没有到，多都没有。当地猫的那点大白，在的，那搞不了。阿爸都多都让我来养养，搞不啦？ 今天我哥是干的，苦表妹。哪个呢？哥没为你那皮药擦掉你那皮药吧嘞？今天我吃的，大满脑袋啥子干？都是给表妹。今天我大满脑袋啥子干完了，苦表妹呗。今天别搞。 叫你，叫你，你有叫不？爸爸，奶奶，哥，啥子也不知道呢，老板叫我六八，六六八嘛的。嗯，好。五六。哎。他拉了啥嘞？毛没问你嘛，对了，叫六六六六六啦。 毛妹妹，你讲的呢？干嘛来屋里？干嘛？干嘛？杜妈今天身边咋回事？在那边那条铺瓦来屋里，早早的来的，在那地头，可能那屋里，在那吃的，在那碰表呢。嗯？杜妈也把表嘞？屋里有表瓦嘞，把这边嘛，在那没对。娘来家毛妹妹，哎，来看那个包包挂。啥？这是啥？ 别弄来他背部，没背，我比我阿表来嘛哩。哈，还没没有哩，等等呢，那么他给，小张你先莫洗的哩。把我先买嘞。这老水果别别给我先买吧，这老水果嘛都要洗的哩。你们俩来都没问。这老呢，如今这淘宝里头嘞，小米这个搞不哩洗的哩。咦？啊，没没没，我跟你讲，都来这老来旁边包。 จะเอาเอกสารมาเนี่ยพี่ดีกว่าตัวชิมิจะเอาไปอะไรบ้างเนี่ยแต่เดี๋ยวมีอะไรมาเนี่ยพี่เนี่ยจะเอาไปอะไรกันบ้างเนี่ยฮะกูจะมองมาดูเลยกี่สาวเอ๋มองไม่เห็นเอ๋พี่ตัวชิมกันเลยบ่พี่รู้ป่าวดิจะเอาลูกทารายกี่สาวจะเอาไปเชื่อมาพูดรู้ป่าวจะเอาโชว์มาเข้ามาเลยก็ไม่เป็นเดี๋ยวไปเนี่ยนี่จะได้เอ็งก็เอ็งลางกันบ้าง เอ็งก็บอกชื่อมีเนี่ยไม่ต้องกี่สัตว์ชื่อเนี่ยบีบละยังกี่เล่าดอกตัวใหญ่ปะยังกี่เล่าดอกเป็นพิมพ์เลยไม่ปุ่งเงินเลยเบี้ยวมาบ่ตัวจะมีต้องมีเงินยิ้มจ้าเนี่ยยังคงยังน้อยยังต้องมาเลี้ยงแต่ละยี่ปีจังยี่บ้านยี่ย้อนเนี่ยชื่อมีต้องกี่สัตว์เบี้ยวนี่ละฮัลโหลฮัลโหลชื่อมีเนี่ยเอาเรื่องกระเป๋าจีเนี่ยคนนี้อาชาราบีบุกิสตา ที่กองยาเช่นนี้ว่าดูดูข้าวเราพูดตรงเฮ้ยเฮ้ยจะมีไปกันหรอช่วยเพื่ออะไรดีฮะอ๋อช่วยมีเพื่อจะเบาฮะเนี่ยไม่ยอมงานอยู่เนี่ยอยากสรุปตัวบอสด้วยกิจสาวไปฮะปุ่มเลยเพื่อเลยฮะที่กองยาเช่นนี้ว่าพยายามจะเอาจังที่เราพูดกันนะบอสฮะไม่ยอมเพื่อจ้ะแต่สูจะบอสด้วยบอสฮะ啊啊啊！那咱爸爸比，咱爸爸做阿比，哈哈！你妈，你没过拿炮比着，提着靠，提高员工干的将来，你都你要十龙哥背他们。老爸，看那，看那，老爸，爸爸，爸，嗯，他跑不了嘞，那只能我们要办办的。 你，没我帮过我。谁啊？谁啊？慢慢表，没不走了。
ဟုတ်ပါတယ်ကျွန်တော်မင်းဝင်ကျွန်တော်မင်းဘာမင်းนี่มาตะช้าน่ะไม่ใช่ดิล่ะเงินๆรู้ว่าเราจนเราเยี่ยมๆลูกขอเลยฮะล่ะไม่รู้จะบอกอะไรจนเราเตรียมโหจนเราพยายามจะบอกไม่พี่พี่ยีล่ะมุ้ยซ่าล่ะครับဟုတ်ကောဟုတ်ရလားကိုစန်းလာရေကျမတော့ယုံတော့မြုံကြည့်မှုဟုတ်ပါတော့ဟုံးမဲတုံးရေကျုပ်သားအကြီးကောင်ယောက်ယောက်ဆိုတာဒီကောင်ပဲဟုတ်မှာကြည့်ငွေရပါအမှတ်ကြီးနဲ့ဒီအကြောင်းနေမဲတုံးကျုပ်ပြောဘူးလေအော်ဆရာကြီးမင်းကရောင်းလို့ဟာဟုတ်ပါတယ်ကျွန်တော်ဖေကကျွန်တော်ငွေသားထားတာအဲ့ဒါရန်ကုန်ကကျွန်တော်ဒေဒီကိုမိမအဖြစ်မှာပြီမှာမို့ကျွန်တော်အဖအောင်ကျွန်တော်ရန်ကုန်ခေါ်သွားမလို့ကိုစားလာရဲ့ရှင်တွေ့ကျွန်မဝင်သားလိုက်တာတော့ဟိုတားတယ်ငပောက်တယောက်ကဒီကောင်ငပောက်တယောက်ကတော့ဘယ်ရောက်နေမှာမသိဘူးရန်ကုန်မှာလောက်ကင်နေများတော့ရနေတာဒါကြောင့်ကျွန်တော်တို့ဒီလေးပေါ့ပေါ့ကိုရှာရင်လည်းမနေ့ဖြန်အဖနဲ့ကျွန်တော်တို့ရန်ကုန်တက်ဖို့မိရဘာဖြစ်လို့ဒီကိုရောက်လာတာတော့ကျွန်တော်မချိုက်တဲ့မိမနဲ့ကျွန်တော်ပြီးသားလို့အဲ့လမ်းမှာကိုဂျီမီနဲ့ဆုံပြီးတော့ကိုဂျီမီကလည်းကျွန်တော်တို့ပေါက်ပေါက်နဲ့မှားတယ်ကျွန်တော်တို့ရောရောပြီးကျွန်တော်လိုက်တယ်ကျုပ်လည်းပဲဒီကောင်ငပောက်ပဲထင်းနေဒါမဲ့အခေါ်ဝေါ်ကြီးကလည်းပြောင်းဘယ်သားညာသားဖြစ်ဆိုတော့စိတ်ထဲတို့တို့ကစနိုးစနောက်ဖြစ်သားဗျာကျွန်တော်လည်းပေါက်ပေါက်နဲ့တူအောင်အတက်နိုင်ဆုံးဟန်ဆောင်ပါလေအဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်အတော့တစ်ခုလောက်တော့တောင်းပါဗျာမင်းကတော့ဟိုတောင်းမှာမလို့ဟုတ်ကဲ့နားနဲ့မနာဖွားနဲ့နာပါတော့အဖအေးရှင်မင်းကိစ္စပြောလိုက်လေပြောလိုက်လေမင်းဖွားနဲ့နားမယ့်ကိစ္စကြမှာငါပြောရမယ်ဟာဥလိရတယ်ဗျာစကားကိုအထနာကောက်နေတာမီးဥလိမပြောချင်နေကျွန်တော်ပြောမယ်ဒီလိုတော့ရင်ဒီကငပောက်နဲ့ငပောက်အဲဒီကမင်းဝင်နဲ့တို့ကသမီးရွှေမီးတို့ကတယောက်နဲ့တယောက်ဟိုပါလေအချင်းမြန်နိုးနေကြပြီအဲ့ဒါပြောတော့မလားအဲ့ဒါဟေးဖြစ်သွားကြပြီအစတော့ကတယောက်နဲ့တယောက်တင့်မှမတည့်ကြတာ။အိုးအတော်ကလေငပောက်နဲ့မတည့်ပြီမင်း။ဟုတ်တယ်ကငမြောက်နဲ့တင်းမြတ်သွားကြပြီလေ။ဟုတ်တယ်။အဲကျုပ်သားငမြောက်ကရန်ကုန်ကသူ့ရဲ့မွေးစားအဖေကိုဟောဒီသမီးလေးရွှေမီကိုပြချင်လို့တဲ့။အဲသူရန်ကုန်ပြန်တဲ့ခါကျရင်မဲတော့နေမှလိုက်ခဲ့လေ။အဲ့ဒါတော့မဖြစ်ဘူးတင်တယ်တော့။ကျုပ်ကမနေ့ပြန်စီးရင်ကားနေနေချင်းကြတယ်။အဲ့ဒါဆိုရွှေမီတယောက်လည်းထက်လိုက်ပေါ့အတော်ရဲ့။ဦးလေးလည်းပါနေသားပဲဥစ္စာ။ညီတော်ကဘယ်လိုလဲ။တယောက်ထဲလိုက်ရလားတယောက်ထဲမထည့်ရအောင်ခမကျုပ်တို့ကကြိုက်စားပြမှာမဟုတ်လားကျမကသမီးရှင်ရှင်ကျုပ်ကလည်းသားရှင်ပါအဲ့ဒါဆိုတဲ့သားရှင်နဲ့သမီးရှင်နဲ့ပေးစားလိုက်ဒီကောင်းနေအဲ့ဒါတော့မလုပ်ပါနဲ့ခမသမီးကိုထည့်ဆိုထည့်လိုက်ပါဘေးကမျိုးကိုစီကုန်မသွားစေချင်တဲ့သဘောလားအေးကွာခိစ္စကပြက်ခံနေမှာအနောက်ချက်ကပေါ်လာတယ်ဇီကုန်းကလူကြီးချင်းသဘောတူထားတာရှိတယ်လို့ပြောရအောင်။ဥမျိုးကလည်းငါ့ကိုတကားမှဒီအကြောင်းနဲ့ပတ်သက်လို့မပြောဘူးကွာ။ဒီကနာမောင်မင်းဝေကလိန်ကြတာဗျာလား။ဖြစ်တော့ဖြစ်နိုင်တယ်။ဒီကောင်မျက်နှာကြည့်ရတယ်တမျိုးပဲ။အဲ့ဒါဆိုအရင်တကားလို့မင်းဒီကောင်ကိုခဏဆွဲထားလိုက်အောင်ကွာ။ဒီကောင်မသွားပြအောင်လုပ်ပြီးမှဖေဖေသူ့ကိုစီးဦးယူပါမယ်။မတတ်တိုင်ရုံးတဲ့လက်မထိုးခိုင်းတဲ့ထိုးခိုင်းရမယ်။လာရှောက်တဲ့ပုံနှစ်ရက်ရှိတာတုံးချစ်လို့ပြောThank you.
ကိုပေါ့လေကဲတဲ့တစ်ထိုင်ဇက်ထဲလို့ဇက်စုံခင်ပြပါအားလုံးသားလေးပါထိုင်ပါတေဒီတေဒီကျွန်တော်ရှင်းပြမယ်ဒါအပါဥဆလာ ဟိုဒီကောဒီကောပါသူရဲ့သားတရားတော့ဟို30ပြောင်းနောက်တကလွန်ခဲ့တဲ့အနှစ်20လောက်ကသူတို့နေလေရွာလေးကလည်းသူတို့မိသားစုလိုက်ဒီကောပြောင်းထွက်လာကြတယ်ကဲမင်းဝေးမင်းလည်းရှင်းပြလို့မောပြီးခဏနားနားစပြီးရှင်းလိုက် အဲ့လိုနဲ့ကျွန်တော်နဲ့မင်းဝေးကိုဦးလေးဦးစံလာလို့ပြောတာအတိတယောက်ကငပောက်နဲ့မှားပြီးခေါ်သွားမင်းဝေးကလည်းငပောက်ပြစ်ဆက်ပြီးဟန်ဆောင်ဈေးကောင်မှာဆက်နေအဲ့ဒါပဲအမိတယ်ထန်းဆိုရင်စက်ရုံမှာရောက်နေတာငပောက်ပေါ့အဲ့ဒါတော့ကိုပေါင်းနဲ့တွေ့မှာပဲမေးကြည့်ရမှာပဲထူးဆန်းလိုက်တာဗျာခုနကကျွန်တော်ကုန်းတဲ့လူရင်းနဲ့30ပဲမှာညီမချင်းကောက်နေရတယ်အဲ့ဒါမှတနေ့တော့ ကျောင်းလေးလေးဖြစ်ပြီးငိုးနေတဲ့ကလေးတယောက်ကိုတွေ့တာနဲ့သနားပြီးတော့ကောက်မွေးစားခဲ့တာပဲအဲ့တော့မိုးကလည်းချုပ်နေတော့ရဲစခန်းကိုဝင်ပြီးတော့အတိပေးခဲ့တယ်ဟုတ်ပါတယ်ကျွန်တော်လည်းအဲ့ချိန်တုန်းကဇနီးတဲ့ဆုံးသားလို့အပူမီးတောက်နေတဲ့ချိန်ပေါ့ဗျာကလေးကသူ့နာမည်ကိုငမြောက်လို့တော့ပြောသားဗျာနောက်ပိုင်းကျွန်တော်မောင်မင်းဝေးလို့နာမည်ပေးလိုက်တာပါအော်ဒါဆို သမီးနဲ့အခုနောက်ပိုင်းတွေ့လို့ကကိုမင်းဝင်မဟုတ်ပဲနဲ့ကိုပေါ့ပေါ့နော်တဲ့လို့ဖြစ်နေပြီနဲ့သူကလည်းသမီးကြီးတော့ချက်ချက်ကဲဦးစန်းလိုက်ခမရသားလေကျွန်တော်သားပေါ့ဗျာကျွန်တော်သားလေခမရသားပေါ့ဝင်းသားလေဗျာဟာကျွန်တော်ကပိုပြီးဝန်သားတာပေါ့ဗျာဟုတ်တယ်ဒီကိုကျွန်တော်ပြောအောင်မယ်ကျွန်တော်ဒီကရွှေမီလေးနဲ့ဈေးကုန်းမှနေလူငယ်ချင်းမြတ်တာမျှဝါလို့ တယ်ဟုတ်ပါလားကွာဟင်ဒါမှငါသားကွာဟင်ဒါနဲ့သမီးရောသမီးကိုကိုမင်းဝင်အဲဟိုကိုတောင်းကလည်းသူပြန်လာတော့မှပဲအန်ကဲကိုပြောပြပါမယ်ဟာတယ်ဟုတ်ပါလားကြားရတဲ့ဒီနေရာတော့မင်္ဂလာနေ့နေပြီပဲဒါဆိုသမီးတို့ငပေါင်းတယ်မတူရသေးဘူးကွာဘာပဲတို့ရအောင်ပါလို့ ဟုတ်တယ်ကြည့်လို့ဆက်ရအောင်ဟေးလူတွေကအကြောင်းတို့လားငါပါကွာတမ်းမြန်ရောက်လာရင်ဟေးဘယ်လိုမှသွားတာလဲတယောက်သေးလားဘာကားကြီးကိုမောင်ဒီပါလိုက်ဖို့လေမောင်ဒီပါမပြန်ရောက်လားဟောဟေးဆက်ရုံမပြန်ရောက်ရင်အင်ကိုလာခဲ့ဦးလို့နော်သိတာပြန်ရောက်ဆက်ရုံမပြန်ရောက်သေးဘူးလေပြန်ရောက်ရင်ဒီလိုလာမှာလား ကျွန်တော်ကရှိရမယ်ရှိရအားလုံးကတော့
Thank you.
ไม่รู้มั่วอะไรพี่มาก็มาโม้ไปทำไมเราแกยังไงยิ่งพี่เดือดอุ้ยตัวเป็นกันเลยมุ่งลงมาหูตัวเราก็กูจะมองดูมองดีบ้างหรือตีพี่ทำมาโม้บ้างเสียสุดมาแต่ไม่รู้ใครเป็นเจ้าท้าวนับบ้างกันเลยอังเกตจะพี่นี่รู้กันแต่มีเนี่ยนับบ้างกูมองไม่เห็นหรือพี่ไม่รู้ในตัวมึงละสองปีไหม Moye, moye, yeah, just a solo, diva me, diva me.